အတိခံကြီးတွေအတိခံကြီးတွေဟင်သူပူဇာဘယ်လောက်တင်လဲဟိဟင်တခုတည်းကိုလည်းခဏခဏတယ်လေတော့မဟုတ်ဒီတခုတည်းမှသူအားရတော့ရင်ဒါပိဒါဒီလိုကမပူဇာဘူးလားဟုတ်ကလားတခါတို့ကအဆင်းဆိုအဆင်းမှလည်းတခုတည်းဆိုတခုတည်းကိုခဏခဏဟောဖြစ်နိုင်ဘူးလားဒါမဟုတ်အဆင်းဒီတခုပြီးလို့ချင်းဟိုဟာဒီလိုကောင်းဖြစ်နိုင်ဘူးလားလိုက်ပြီးဟိုတို့ပါတော့ဟဲ့ဟိုပန်းကြုံကိုလိပ်ပြဝဲနေတယ်လို့ထင်တယ်ဟာဟင်တခုပြီးတခုထင်တယ်လားဟင်သူကလည်းပူစားတယ်တောင်းတတယ်ဟုတ်ကလားအစီကံတို့ကဟေးနေခိုင်းနေမလို့ဘူးလို့ပြောရဲလားပြောရဲပါဗျာဟင်သခင်ရှိတယ်တော့ဟင်ပြောဟိုကသခင်ကလှုပ်ဖြုတ်ပြမယ်ခင်ဗျာဟင်ပြန်ပြောရဲလားကလေးနှစ်ယောက်ကိုကလေးနှစ်ယောက်ကအမေနဲ့ဖေပြန်တိုင်မနဲ့လို့ဟင်တိုင်းပြောရဲဘူးပေါ့ဟုတ်ကလားအခဏတော့မေဟိုသခင်ကိုဒီတော့ကြောက်ရသလားကြောက်ပါပါတယ်ဟင်ကြောက်ရသလားဗျာအဲ့တော့ဟိုအဖင်းလေးဖန်တရားတီအောင်လို့သူ့စိတ်ကအာသာမပြေသေးရင်အတန်ဘက်ခေါ်ဟင်အဖင်းနဲ့ကြည့်လို့အာမရလို့အတန်ဘက်လိုက်ဦးမှာပဲအတန်နဲ့တတန်ကိုခဏဒါပူဇာရင်ရောအစိကံကလုံပြရဘူးလားအဲ့တော့ဒီအတန်တတန်နဲ့ကိုအာမရတော့လို့ဟိုတန်ဆိုရင်ရောအဲ့တော့အစင်းအတန်နဲ့အာမရလို့အနံ့ထီအောင်ပူဇာတော့ဟောဒါတဏ္ဍကိုခဏဒါအာမရတော့ဘူးဟိုနံ့ဆိုရင်ရောဟုတ်ကလားဟုတ်ကလားသူပြောလို့နေမှာပါဟင်ဒါကြားဘူးနာဝါနဲ့ခင်ဗျားတို့ဖြေနေတာပါဘယ်လိုမဟုတ်တာတော့တကယ်ကိုဘယ်သူတို့ဟာလုတ်ကြောင်းမယ်လက်မပါဘူးလားလက်ပါတာပဲလားဟင်တော့စားရအောင်လက်ကားတဲ့ဟိုအဖင်းလည်းသူကြည့်ပြီးအတန်းလည်းနားထောင်ပြီးအနံ့လည်းနမ်းပြီးဟုတ်ကလားဟင်သူ့ရတာလေးကိုစားကျင်လာပါတယ်ဖြစ်လာရင်ဟောသူသားရင်ဟောအဲ့တော့ဒီတခုကိုသူ့ရှာကျွေးရဗျာနဲ့အဖေခံတို့ကအဖေခံကဘယ်သူတို့ခဏတို့အဖေခံမဖြစ်နိုင်ပါဘူးဗျာဟုတ်ဘယ်သူကခင်ဗျားတို့အဖေခံခါဘယ်သူဘေးမိမကမျိုးတို့ခါမှလိမ့်လို့လုံးကြောင်းမယ်လုံးကြောင်းမယ်ဟုတ်ကလားဟဲ့ဟင်လာပြီလက်ထုတ်လာပြီလက်ကတော့အခုခန်းလိုက်တယ်အဲ့တော့အတိတ်တုန်းကသူကဖိုးခရလာတကုန်းအဲ့ဒီတုန်းကဆရာယူလာတာလေးနဲ့ခက်တာလေးနဲ့တို့လုပ်နေရတယ်ဗျဟင်ဟုတ်ကလားဗျာအဲ့တော့ဒီအရာသာလေးကိုတစ်ခုကိုသုံးလို့သူကကြိုက်တယ်ဆိုတော့တော်ပြီတို့ပြောသလားမပြောပါဘူးဗျာဟင်သူကြိုက်ကြသွားပြီလေဟင်တခါပြီးတခါတင်တယ်ဟုတ်ကလားဟင်ကြိုက်လို့ရှာပေးလေသူသားလေးပူကြိုက်လေနဲ့တခါဒါတစ်ခုပြီးတစ်ခုနေမှာတခါပြီးတခါနေမှာအဲ့တော့ဒီတစ်ခုအရာသာကိုအာရတော့တော်ပြီလို့ခေါင်းခါမလားမခါပါဘူးဗျာဟင်ဟိုတစ်ခုအလောင်းမှတင်တယ်ဟဲ့ဟုတ်ကလားအဲ့တော့အဖင်းလဲရှာပေးပြီဟုတ်ကလားဟင်သူတို့ပြောအောင်လို့ဟုတ်ကလားဟင်ဟုတ်ကလားသူတို့ပြောရွှင်အောင်ချမ်းမြေအောင်လို့ရှာပေးပြီအတန်လည်းရှာပေးပြီအနံ့လည်းရှာပေးပြီဟုတ်ကလားအရသာလည်းရှာပေးပြီအားရသလားဆိုအဲ့တော့အတွေ့အထိတွေ့ရမှဆိုတော့ဟုတ်ပူစားမဟောတော့ဟင်လုတ်ပေးသလောက်တောင်းမှာဟင်တောင်းသလောက်လုတ်ပေးရင်လုတ်ပေးသလောက်တောင်းမှာဟင်ဟုတ်ကလားတောင်းသလောက်ဟုတ်ကလားလုတ်ပေးနေရင်လုတ်ပေးသလောက်တောင်းမှာဟုတ်ကလားဘာတော့ခမမောလို့ညကိုမတတ်နိုင်တော့ဘူးဟဲဆိုခွေအိတ်ထားတောင်းထိုင်ဆောင်နေသည်မနဲ့ကြဆက်ခိုင်းဖို့ဟင်မနဲ့ဆက်ခိုင်းဖို့ဟုတ်ကလားတွေ့ခိုင်းမှာပဲအဲ့တော့တွေ့လဲဒါကိုသူအကြိုက်ကြသွားရင်တခါနဲ့တော်ပြီးခေါင်းရမလားဟိမရပါဘူးဗျာဟင်တခါပြီးတခါနေမှာဟုတ်ကလားအဲ့တော့ဒီဟာကိုခံစားလို့သူအာယုံညောင်းသွားရင်ဟိုဟာပေါင်းမှတင်တယ်ဟိဘယ်တော့ဆုံးမလို့သူပူဇာတလောက်လုပ်ရင်ဟင်အဲ့တော့အစီကံလို့ဘယ်လိုနေမလို့ချမ်းသာမနော်
多强大嘛？哦，他老强大了，把戏么都，好吧，谁讲个嘞？谁讲不好？把喽，个那个他们看呢，梦剧的阿没路听呢。个那他们看呢，没来都那啥比都好，个那那去，都那啥个那那去，好个啦，个那有没破他们那都恶过，谁讲个嘞不错的嘛？个那个比啥？好个啦，个那个嘞，个谁讲没比？错的路。谁讲啊？那个嘞你，当然那个嘞错路谁讲错了啦？谁讲错路个嘞错了啦？谁讲嘞错路？谁讲啊嘞错路？本来都黑着哈了。比如说谁讲老家了多强大嘛？个嘞没比啥到你呀了，把那么强大，都不上路打呼，把都啥你呀了，都不上背路就都地路啥你呀？都不知道背后就都几年的，南朝年的，南年的，三年的，七年的，谁古年的？但是谁讲强大没？好办不啦不呀？我那天看到从我没看，或者别看到从我没看，或者那边从嘛呗，或者这个从嘛，哈，咁样对地的那边，谁讲嘞？当然表你啦，呀，谁讲嘞？我这你阿拉不都多的表情，都话啦，大的那把卡拉火了不哩？培养的时候呢，这暑假我大的那把火了不？好个啦，你嘛我的天爷的天灵，个多鸡耶，好个啦，大爷吹马耶，你不是嘞？嘛中西，好个啦，就是的。就是了，我都穷表没收入线报表，都必须搞不到啦咯，都俺要啥吃他啦那个，好个啦，平时都话路来的，平时搞不到路来的都不话你不，帮你不，会帮伢你不，路比高呢，这比多，好个啦，地从路啊真要，没西说这个，没南说这个，没往说这个。那么里头么家里头偏把路一，好个啦，好了，足够模糊，那个家婆么家境啊，么西说么家境说，现在也会在这边路么偏呀偏那表了，好听的，好个啦，么那说这个么讲说，有错的也会都路么偏呀偏那表了，好个啦，都得模糊的，好个啦，路家的估计要在西呢都还要跑步，估计要在桥呢都还要跑步，比如毛娃说这个。好个啦，毛娃的也会在都端呢，古巴都快要跑，好个啦，底下我都知道呢，好个啦，大家都一卡数听呢，一卡数，来数听呢，都冇八数听呢，地东古我都亚比呢，先平下路进的路进地的路地下八路，大家数听呢，大的哪怕说北数路嘛，表达下到。必须讲，先不要进入进，先不要进入第二把那个，然后那帮书呢把土都，必须讲那帮药呢不顾为么不啦？没铺，阿有比啥的不顾为么不啦？都到，这听不着就来，都到路的大手臂，完了地图白到，好个啦，大家来我以前嘛的到路的大，俺来路没说都不大的，完了地面大的到，好个啦，全嘛来都路都该路的到，路内的啦，俺一般的路把路路内说路比大的到。都အိမ်နေတဲ့ကြုံကလည်းသူတို့တခင်လေးတောင်းလှူနိုင်သေးတာငါလည်းလှူမယ်ဆိုလှူတယ်တောင်းတော့ကွဲသွားတယ်ဒီလိုလှူပါချင်းကြောင့်တဲ့ဒီတထေးကြီးတွေနဲ့ဘဝဆက်ဆက်မကွေးမကွာရပါလို့ပေါင်းဆိုတော့ကျုံစုကချောင်းတကူရတခင်စုကရှိရဆောင်းရတော့ပြင်မှန်းတော့ဗျာကျုံစုဆိုတာနောက်ကလည်းမျောလိုက်ရတာချောင်းနေတယ်ဟိချောင်းမလားဟိုတခင်ကတော့ခေါင်းပူရတော့ဗျာဘာပြီးပါလို့မဲဘာပြီးဘက်နဲ့ဟုတ်ကလားဟိုကျုံကတော့ခိုင်းတာလို့ုံလေးထင်တယ်အဲ့တော့ဘယ်သူကချောင်းအဲ့တော့ချောင်းနာလူတိုင်းကြိုက်တယ်တိုင်းဘာတဲ့ဗျာကောင်းတယ်မဟုတ်ဘူးလားကျုံစု
ချောင်းနေဘာလို့မလို့ကျုံစုပဲနဲ့တော့ဟာလို့မလို့တော့ဘူးဟာချောင်းသမားတွေနဲ့တူတယ်ချောင်းနာပြောပါရှိတယ်ဒီစုပဲသူတို့ပန်ကျင်တာနဲ့တူပါတယ်ဟင်အဒီစုပဲပန်ကျင်နေတယ်ဟာလို့ကောခုနကချောင်းနေဆိုတော့ချောင်းနေဟင်လောကရောမယ်ခုမှခမဟင်ဒါနဲ့ဒီဘဝဘုရားလက်ထက်ကြတော့ဟိုမင်္ဂကတို့ဟုတ်ကလားဟင်သာနာဘရုမတို့ဟိုကသားကြတော့တဏင်ဆရာတို့သူမနာတူတို့မဟုတ်လားဟင်ဟုတ်ကလားဟိအဲ့တော့ဟိုကကျုံစုတောင်းတဲ့အတိုင်းဒီဘဝတော့သူကပုံနာရလို့အဲ့ဒီအိမ်မှာကျုံလာဖြစ်တယ်တော့ကျုံစုတောင်းတာဟုတ်ဟင်တောင်းတာကိုရရဲသားနဲ့အဲ့တော့တို့အစီကံနေရဟောပဲ့နေတော့ဟိအစီကံက6နေမဟုတ်ဘူးလား6နေဗျဟိုသူတို့အစီကံပဲရှိနေတာပဲနေတော့ဟင်ညှော်လိုက်လို့မဟုတ်ဘူးလားဟင်ညှော်လိုက်တာ6လို့မဟုတ်ဘူးလားဟင်6ကြိုင်ဟုတ်ဗျာကဲပဲလေတို့အစီကံဆိုးကဘုကောင်းတယ်မဟုတ်ဟုတ်ကလားဗျဟင်အဲ့တော့ဟောအစီကံဖြစ်နေဗျာတို့အခုလည်းအစီကံဖြစ်နေတာဖြစ်နေဟိခိုင်းတာလုံးနေရတယ်